ရကြေးအုပ်ချုပ်ရေးမှုအစည်းအဝေးတွေကိုအထက်အောင်ညွှန်ကြားမှုပုံစံမျိုးမဟုတ်ဘဲမြို့နယ်အဆင့်ဌာနဆိုင်ရာတာဝန်ရှိသူတွေကိုဖိတ်ကြားကာအပြန်အလှန်ဆွေးနွေးတဲ့ပုံစံမျိုးနဲ့လာစဉ်အစည်းအဝေးပြုလုပ်နေတယ်လို့စကိုင်းတိုင်းဒေသကြီးလုံချုံရင်းနဲ့နေဆက်ရေးရဝင်းကြီးဗိုလ်မှူးကြီးကျော်တန်းနိုင်ကပြောပါရယ်ဒီဇင်ဘာလ9ရက်နေ့ကကျင်းပတဲ့စကိုင်းတိုင်းဒေသကြီးလွှတ်တော်မှာကံမလူမြို့နယ်မဲဆန္ဒနယ်မြေအမှတ်2တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါက်တာကျော်သူဟန်ထွန်းကအထွေထွေအုပ်ချုပ်ရေးဦးစီးဌာနရက်ွက်ကြေးရအုပ်ချုပ်ရေးမှုအစည်းအဝေးတွေကိုအထက်အောင်ညွှန်ကြားတဲ့ပုံစံမျိုးထက်မြို့နယ်အဆင့်ဦးစီးမှုတွေစုံလင်စွာတက်ရောက်စေတဲ့အပြန်အလှန်ဆွေးနွေးညှိနှိုင်းတဲ့အစည်းအဝေးတွေဖြစ်အောင်စီစဉ်ညွှန်ကြားပေးရန်အစီအစဉ်ရှိမရှိသိလိုကြောင်းမေးခွန်းကိုနေလုံဝင်းကြီးဗိုလ်မှူးကြီးကျော်တန်းနိုင်ကဖြေကြားစဉ်အထက်ပါအတိုင်းပြောကြားခဲ့တာဖြစ်ပါတယ်စကိုင်းတိုင်းဒေသကြီးမှာမြို့နယ်စီမံခန့်ခွဲမှုကော်မတီဝင်ဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေမြို့နယ်အဆင့်ဌာနဆိုင်ရာအကြီးအကဲတွေရက်ွက်ကြေးရအုပ်ချုပ်ရေးမှုတွေဟာလာစဉ်လုပ်ငန်းညှိနှိုင်းအစည်းအဝေးတွေပြုလုပ်ကြကြောင်းဌာနဆိုင်ရာမှအကြီးအကဲတွေအစည်းအဝေးပြက်ကွက်ခဲ့ပါကပြက်ကွက်ရတဲ့အကြောင်းရင်းကိုတင်ပြရန်တက်ဆိုင်ရာမြို့နယ်များအလိုက်မြို့နယ်စီမံခန့်ခွဲမှုကော်မတီကိုအာဏာအသိမ်းထားကြောင်းစကိုင်းတိုင်းဒေသကြီးလုံခြုံရေးနှင့်နေဆက်ရေးရာဝန်ကြီးဗိုလ်မှူးကြီးကျော်တန်းနိုင်ကပြောပါရယ်ရက်ွက်ကြေးရအုပ်ချုပ်ရေးမှုတွေမှာတလားတစ်ကြိမ်အစည်းအဝေးမကျင်းပမီကြားရက်တွေမှာမိမိတို့နေမြေအတွင်းလိုအပ်ချက်များရှိလာပါကမြို့နယ်စီမံခန့်ခွဲမှုကော်မတီမြို့နယ်အထွေထွေအုပ်ချုပ်ရေးမှုတွေနဲ့ဌာနဆိုင်ရာအကြီးအကဲများအားလူကိုယ်တိုင်ဖြစ်စေတယ်လီဖုန်းဖြစ်စေစာဖြစ်စေအကူအညီများတောင်းခံနိုင်ကြောင်းသိရပါဗျ။